SMS စီစဉ်ပြန်လာပါပြီ BMW H2 ဈေးကန်ကားတကြီး30ဒါအပြင်နစ္စန်ဆန်နီကားအသစ်အစီး30ဒီတော့ iPhone 8လုံးပြရတော့ကိုကန်ဆယ်တင်လို့မှာပါ Smile ကလေးနဲ့စီဖြစ်ရင်ကန်ဆယ်မဲ့လည်းမျက်စုကြမယ်နော်စီဆိုင်စုတန်ကိုကျန်းမာရှိပြည်သားမျိုးနွယ်ရှိရက်ကွက်ထဲကအသက်80ကျော်အဖွားအိုတဦးကိုဂယုပြုမိသူတွေအတော်နည်းပါလှပါတယ်။ဒန္ဒရာကိုဘဂဝါဒင်္ဆဝဂီယေဘိက္ခုအာမန္တေတိ။အဲ့ဒီအဖွားအိုကတော့တမိုင်းစာမျက်နှာတွေထဲမှာအမိလျော်ခံထားတဲ့အညတရသူရဲကောင်းတဦးဖြစ်တဲ့ဒါဆန်းကြီးလို့လူသိများတဲ့ဒေါ်ဆန်းကြီးဖြစ်ပါတယ်။ဒါတလက်ကိုကျွမ်းကျင်ပိုင်နိုင်စွာကင်တွယ်နိုင်ပြီးဒုစရိုက်လောကမှာရောရဲဝင်တဲ့လောကမှာပါနာမည်ကြီးခဲ့တဲ့ဒါဆန်းကြီးဟာအာဇာနည်ပိမှန်ဗုံးခွဲမှုကမြောက်ကိုရီးယားနိုင်ငံသားတရားခံစင်မှုကိုအရှင်ရအောင်အသက်ဆွန့်ပြီးဖမ်းဆီးပေးနိုင်ခဲ့သူလည်းဖြစ်ပါတယ်။ငါအသက်ကိုငါမနှမျိုးပဲငါတိုင်းပြည်ကိုငါချစ်လို့ဗိုလ်ချုပ်အောင်ဆန်းရဲ့အုတ်ကူကိုဖောက်ခွဲပစ်ပြီးလို့ဆိုတော့မနေ့ကကြားတဲ့အခါမှာနားထဲမှာမခံနိုင်လို့ဟာဒါဗိုလ်ချုပ်အောင်ဆန်းကိုဖောက်ခွဲလို့အုတ်ကူကိုဖောက်ခွဲတဲ့အကောင်တွေပဲဖြစ်မှာပဲငါတွားကြည့်အောင်မယ်ဆိုပြီးတော့တွားစင်းကြည့်ပြီးစိတ်ထဲကမခံနိုင်တဲ့စိတ်နဲ့ပြင်းပြပြီးတော့ဆင်းဖမ်းတာရောက်ကြတယ်1983ခုနှစ်အော်တိုဘာလ10ရက်နေ့ည9နာရီခွဲအချိန်လောက်မှာပဇွန်တော်ဈေးအနောက်ဘက်ကချောင်းယူတစ်လျှောက်စူညံတန်တွေကြားရတဲ့အတွက်ညတန်းစိတ်ကန်းအနီးမှာနေတဲ့ဒါဆိုင်ကြီးတယောက်ညှောက်ဝဲအင်ကြီးနဲ့ချောင်းဆက်ကိုပြေးထွက်လာခဲ့ရကဒီအဖြစ်ပြက်တွေစတင်ခဲ့တာဖြစ်ပါတယ်။ဟဲ့တခိုးမဟုတ်ဘူးလေမနေ့ကအာတန်ဒီကုန်းပုတ်ခဲ့တဲ့ဇင်ဘိုးဆိုတာခင်မချူလို့ဆိုတာလို့အဲ့ဒီကောင်တွေထွက်ပြေးနေတယ်လို့ပြောတယ်အဲ့ဒီကောင်တွေလားမသိဘူးလို့ဘွာမျက်စိအာယုံတော့မှတခါတည်းဝင်သွားတာသူဘောဒရာအောက်ကငါဆင်းမှပြေတော့မှဆိုတော့ဘောဒရာအောက်ကအဖွားဆင်းသွားတာအပေါ်ထဲရောက်ကအဖွားအပေါ်ရောက်တော့မှသူကသူ့ကိုယ်သူဖောက်တတ်တာသူ့ကိုယ်သူတတ်တာဖောက်တတ်တော့ရေနဲ့မိုင်းမုံကစုံနေတော့ကပ်ပြီးတော့အပေါ်ရင်ပေါက်သွားတယ်အပေါ်ရင်ပေါက်တော့သူလက်ဒီနေရာတွေဒီနေရာတွေဒါတွေအကုန်လုံးပြပြီးဒီလက်မတွေတခြားအောင်မကြံရေထဲကိုတခါတည်းထိုးဆင်းသွားတာဟာပြန်ဆင်းသွားပြန်ဆင်းသွားပြန်ဆိုတော့အဖွားတခါအဲ့ဘောဒရာဆင်းပြေးပြီးတခါဘဒူးမနော်ဝိုင်းမကူညီဂျီတဲ့ကနေမတက်ချောက်ပြီးတော့လိုက်တာပေါ့နော်ရေမကူတာဘူးပါအဲ့ဒါနဲ့ तू ရေတဲ့နှစ်တက်တာသူ့ကိုသူလက်တရလည်းရေမကူလို့မှမရတော့ပဲငါဘလူလုံးဝင်ကောင်းမလို့ဆိုတော့တခါတင်မောင်းနာလည်းရောက်တော့သူ့သပင်ကိုဖလန့်ဆွဲလိုက်တာဘိုကေကိုလှမ်းဆွဲပြီးမေ့ကြော်တဲ့ကိုဒီထဲကိုအဖွားလက်သီးနဲ့တစ်ချက်ဘွတ်ဆိုထိုးထဲလိုက်တော့ဒီအဆူသူမေ့တော့တော့မှရေထဲမှာရက်ပြီးတော့သူ့ကိုရေနဲ့မျောပြီးတော့ပွေ့ခေါ်လာဒီမှာရောက်တော့မှတောင်ကိုရီးယားသမ္မတချန်တူဝမ်ကိုလွတ်ကျပ်မှုမှာတောင်ကိုရီးယားအရာရှိ18ဦးနဲ့မြန်မာနိုင်ငံသား4ဦးသေဆုံးခဲ့ရပါတယ်။လွတ်ကျပ်မှုမှာပါဝင်သူမြောက်ကိုရီးယားနိုင်ငံသား3ဦးနဲ့1ဦးကိုအသေးဖမ်းမိခဲ့ပြီး2ဦးကိုအရှင်ဖမ်းမိခဲ့ပါတယ်။ပဇွန်တော်ချောင်းမှာတရားခံစင်မှုကိုအရှင်ရအောင်ဖမ်းဆီးပေးခဲ့တဲ့ဒါဆန်းကြီးကိုအစိုးရကဆုချီးမြှင့်ခဲ့ပါတယ်။ပဇွန်တော်ပန်းညံမှာအလန်တင်မွဲလုတာကတော့2000ပေး။အလန်တင်မွဲလုတော့ကဆုချတယ်2000။အဲ့ဒီဘိုးကျုံမင်းကောင်ကတော့ကက်ဆက်ခွေအစုပ်တစ်လုံးနဲ့ကက်ဆက်ခွေအခွေအစုပ်နှစ်ခုနဲ့ကက်ဆက်အစုပ်တစ်လုံးနဲ့ဒါပေမဲ့လက်ရှိအနေထားမှာတော့ဒါဆန်းကြီးဟာဆင်းရဲချွတ်တဲ့စွာနေထိုင်ရင်နှလုံးရောဂါဝေဒနာကိုလည်းခံစားနေရပါတယ်အဖွားအနေနဲ့ဘာလုပ်ပေးစီခြင်းလဲဆိုတော့အဖွားကိုမြေလေးတစ်ကွက်လောက်လေးဟာလားတင့်နေတဲ့လူကြားထဲမှာနေနိုင်တဲ့နေရာလေးမှာမြေတစ်ကွက်လောက်ကလေးနဲ့အဖွားကိုအိမ်လေးတစ်လုံးနဲ့အဖွားဒီလေးဖြစ်ဖြစ်ရောက်စားမယ်ထိုင်ရက်ကလေးပေါ့နော်ဘာလေးဖြစ်ဖြစ်လှုပ်စားမယ်သူတို့အနေနဲ့ငွေကြေးလေးထောက်ပံ့နေဆိုရင်တော့အဖွားကျေနပ်ပါတယ်သားရဲ့အာဇာနီနေ့နဲ့အာဇာနီဘိတ်မှန်ဟာခွဲခြားလို့မရအောင်တမိုင်းအစဉ်လာကြီးမားလာပါတယ်အာဇာနီတွေလဲလျောင်းရဘိတ်မှန်ဘုံဖောက်ခွဲခဲ့တဲ့တရားခံကိုဖမ်းပေးခဲ့တဲ့အရက်သားမျိုးသမီးဒါဆိုင်ဟီဟာလည်းတမိုင်းနေ့ကအဓိကဆက်ကောင်တစ်ကောင်ဖြစ်ပါတယ်ဒါပေမဲ့လည်းအခုခါမှာတော့ဒါဆန်းကြီးဟာစိုးဝါလာတဲ့ကျမ်းမာရေးကြောင့်သူ့ရဲ့အတက်မွေးကြောင်ဖြစ်တဲ့လူခံမှုတောင်ခက်ခဲနေပြီးလာရောက်ကူညီပေးမဲ့သူတွေကနေအိမ်ကစောင့်မျှော်ရင်းဘဝကိုဖျက်ဆီးနေရရှာပါတယ်